ယခုနှစ်မှာကော်ဖီကိုပြည်ဝတင်ပို့မှုပမာဏဟာရခိုင်နှစ်များကထက်50ရာခိုင်နှုန်းအောက်သို့ကျဆင်းနေပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ COVID-19 ရောဂါဘူးစတင်တွေ့ရှိခြင်းကစပြီးယခုချိန်ထိပြည်တွင်းမှာကော်ဖီဝယ်လိုအပ်သည့်သာသာကျဆင်းလာတာကြောင့်ကုန်သင်များအနေနဲ့လည်းရခိုင်နှစ်များကထက်ထောက်ဝက်ခန့်သာဝယ်ယူမှုတွေရှိလာနေပါတယ်။ဒါ့အပြင်ပြည်တွင်းကကော်ဖီကိုဝယ်ယူမှုမြန်မာနေတဲ့အမေရိကန်ဥရောပနဲ့အင်္ဂလန်နိုင်ငံအပါအဝင်နိုင်ငံ16နိုင်ငံကလည်းကိုဗစ် -19 ရောဂါကြောင့်ပြည်တွင်းကော်ဖီကိုမှာယူမှုဟာရခိုင်နှစ်များကထက်50ရာခိုင်နှုန်းအောက်ကိုကျဆင်းသွားတယ်လို့မြန်မာနိုင်ငံကော်ဖီအသင်းမှအတွင်းရေးမှူးဦးတီဟာကပြောပါတယ်။ကော်ဖီတင်ပြမှုကတော့အများကြီးကိုပါဖြစ်သွားပါတယ်။အများကြီးကျွန်တော်ခုနကပြောလို့ပေါ့ငါ3လီတာက50ရာခိုင်နှုန်းလောက်ထိဆိုတာကျွန်တော်တို့မှာအတိအကျ data ဆိုတဲ့ဟာမျိုးရှိပေမဲ့လည်းဒါကတော့ဟိုဒမိတ်ဆွေရဲ့ပေါင်းတဲ့နေ coffee can coffee can တွေမှာရှိနေတဲ့လူတွေအားလုံးမေးမြန်းလိုက်တဲ့အခါမှာလူတိုင်းကအရင်နှစ်ထက်ဟို50ရာခိုင်နှုန်းအထိကိုဟိုပထမပုံမှန်အပြစ်တန်းနဲ့ဆယ်ရောင်းနေရတယ်ဆိုရင်ဆယ်တန်းလောက်ပဲရောင်းရတော့တာမျိုးဒီပထမအဲ့လိုမျိုးတွေဖြစ်လာတာမျိုးတွေတွေ့ရပါတော့နော်ဒါကတော့ပြည်ရဲ့ရိုက်ကမှုတွေနောက်ပိုင်းမှာဖြစ်လာတဲ့ဟာတွေပေါ့ပုံမှန်အပြစ်ဆိုရင်ဒါကသူတို့ဘက်ကနေကြည့်မယ်ဆိုရင်လည်းပဲဝယ်တဲ့လူကကော်ဖီဆိုင်တွေပိတ်ထားရတယ်လို့စတူဒီယိုပိတ်ထားရတယ်သူတို့မှာကိုနိုင်ငံထက်ဝယ်တဲ့နိုင်ငံတွေတော်တော်များများကိုအခြေအနေကပိုဆိုးနေရပြီးရှိတယ်ပိုဆိုးနေရပြီးရှိတယ်ဆိုတော့သူတို့မှာရိုက်ခတ်မှုကပိုကြီးတာပေါ့နော်ကျွန်တော်ကိုယ်တိုင်ကျွန်တော်အပါဝင်ပေါ့ဟိုတောင်တူတော်တော်များများအားလုံးရောင်းရတယ်ဆိုတဲ့ဟာမျိုးသိရှိကြဖို့ပေါ့ပိုနေတာမျိုးတွေတွေ့ရတယ်ပြည်တွင်းကော်ဖီတွေကိုနိုင်ငံတွင်းစားသုံးမှုထက်ပြည်ဝနိုင်ငံများဖြစ်တဲ့ဥရောပနိုင်ငံများကသာအဓိကတင်ဖို့ရောင်းချနေရတာဖြစ်ပါတယ်လက်ရှိအချိန်မှာတော့COVID-19 ရောဂါကြောင့်အဓိကစားသောက်ကုန်ပစ္စည်းများထဲမှာပါဝင်ခြင်းမရှိတဲ့ကော်ဖီကဏ္ဍကိုရေရှည်တွင်ထိခိုက်မှုမရှိစေရန်ကော်ဖီအသင်းများနဲ့ညှိနှိုင်းပြီးအွန်လိုင်းဈေးကွက်ရှာဖွေနိုင်ဖို့အထိဆောင်ရွက်ပေးနိုင်တယ်လို့မြန်မာပြည်ပဆိုင်ရာကုန်သင်မှုဗဟိုဌာနမှဒေါက်တာတက်လင်ဦးကပြောပါတယ်။တကယ်လို့ကော်ဖီကဏ္ဍအဲ့လိုဖြစ်တဲ့ဟောပေါ်တော်တော်ဟောဖြစ်တယ်ဆိုရင်လည်းကျွန်တော်လည်းတို့နဲ့လည်းဆွေးနွေးကြည့်ပါမယ်ဘယ်လိုလုပ်ပေးရင်ရမလဲပေါ့နော်။အနောက်ဆုံးကျွန်တော်တို့ကကဲဟို option ခေါ်မလား coffee option ဆိုပြီးတော့ကျွန်တော်တို့ဒါအခုဟိုပါလေဒီဟုတ်ကဲ့ကျွန်တော်တို့ဒီ AD online ကနေပဲ option လုပ်မယ်ဒီဘက်ကဘလောက်နဲ့ရောင်းမယ်ဘယ်ဟိုဘက်ကဝယ်စုတက်လာခဲ့ပေါ့နော် option ပေါ့အဲ့လိုအဲ့လိုကအစားလုပ်လို့ရပါလုပ်လို့ရတယ်နည်းလမ်းနေရှိပါဒါပေမဲ့သူတို့ဘက်ကအဲနည်းနည်းဆွေးနွေးကြည့်ပါဦးမယ်ဘယ်လိုလုပ်ပေးစေချင်လဲပေါ့နော် 2018-2019 ဘဏ္ဍာနှစ်တွင်ပြည်ပနိုင်ငံများကို coffee တန်ချိန် 900 ကျော်ခန့်တင်ပို့နိုင်ခဲ့ပါတယ်ကီရင်းကကော်ဖီအသီးများကိုနှစ်စဉ်ဒီဇင်ဘာလမှနောက်နှစ်မလအထိခူးဆွတ်ထုတ်လုပ်ပြီးဧပြီလနောက်ပိုင်းကစတင်ကတစ်နှစ်ပတ်လုံးရောင်းချကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲကူကူပါ